အင်္ဂလိပ်ဘာသာနဲ့အော်တိုမိုတစ်အွန်လိုင်းထိုင်နေမှကျူစွာလိုက်ပါရဲမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာအတူတရပြမျှဝေပေးနေတာကတော့ကားတ ायर လီပောင်ချိန်ခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုအတူတရပြမျှဝေပေးနေတာပဲဖြစ်ပါတယ်မော်တော်ကားတွေမှာကားရဲ့တ ायर ကိုလီပောင်ချိန်ခြင်းကလည်းအရန်ကိုအေးပါတဲ့လှုပ်ချက်တစ်ခုပဲဖြစ်ပါတယ်ကားရဲ့တ ायर တွေကလီပောင်ပြည့်နေဖို့လိုအပ်ပါတယ်ကားရဲ့အမျိုးအစားလိုက်သတ်မှတ်ထားတဲ့လီပောင်တွေအသည်းအသီးရှိပါတယ်လီပောင်တွေကပုံသေး30ထိုးရမယ်35ထိုးရမယ်ဆိုတာတော့မဟုတ်ပါဘူး ကားမျိုးစားလိုက်သမှတ်ထားတဲ့တာယာခွေလိုက်ကိုလီဘောင်ကြီးကသတ်မှတ်ပြီးထားတာပဲဖြစ်ပါတယ်တကယ်လို့မိတ်ရွှေတို့ကားရဲ့လီဘောင်မပြည့်တဲ့အခါမှာနံပါတ်၄တာယာစားတဲ့ပြဿနာတွေကိုဂျုံတွေးရမှာပဲဖြစ်ပါတယ်နံပါတ်၅တာယာသက်တမ်းကြီးကလည်းတူစီမှာပဲဖြစ်ပါတယ်နံပါတ်၃စီပိုစားတဲ့ပြဿနာတွေကိုလည်းဂျုံတွေးနိုင်တာပဲဖြစ်ပါတယ်နံပါတ်၄စီယာရင်ထိရခက်ခဲတဲ့ပြဿနာတွေကိုလည်းဂျုံတွေးရမှာပဲဖြစ်ပါတယ် နံပါတ်5တာယာပွင့်ထွက်တဲ့ပြစ်ချက်ဒီကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။တာယာ၄ဘောင်မပြည့်တဲ့အခါမှာတာယာကဘေးသားဒီခုံစားပြီးတော့တာယာဆားတဲ့ပြဿနာတွေကိုကြုံတွေ့နိုင်သည်လို့တာယာတက်တန်းကိုလည်းတိုးစီမှာပဲဖြစ်ပါတယ်။တကယ်လို့တာယာ၄ဘောင်မပြည့်တဲ့အခါမှာတာယာပွင့်ထွက်တဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါအပြင်ကားမောင်းနေတဲ့အခါမှာတာယာ၄ဘောင်မပြည့်တဲ့အခါမှာဆိုရင်ဆီအရင်းထိရခက်ခဲတဲ့ပြစ်ချက်တွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ တ ਾਇ ယာလီပါမပြည့်တဲ့အတွက်ကားကပူယုံရပြီးတော့စီစားတဲ့ပြဿနာကိုလည်းကြုံတွေ့နေတာပဲဖြစ်ပါတယ်။ဒါကတော့ကားရဲ့တာယာမှာလေပါမပြည့်တဲ့ပြချက်ကြောင့်ကြုံတွေ့နေတဲ့ပြဿနာတွေပဲဖြစ်ပါတယ်။ ကားရဲ့တာယာလေးဘောင်ကိုကားမျိုးစားလိုက်ကားရဲ့တံခါးဘောင်မှာဖော်ပြပေးထားတာပဲဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ကားရဲ့ကားတာယာလေးဘောင်ကိုကြည့်ရင်ねဆိုရင် driver ဘက်ကတံခါးကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးတော့တံခါးရဲ့ဘောင်မှာကြီးရှုနိုင်တာပဲဖြစ်ပါတယ်။ဒီလိုပုံစံမျိုးလေးစတစ်ကာလေးနဲ့ရေးထားတာပဲဖြစ်ပါတယ်။အချို့ရဲ့ကားတွေမှာဆိုရင်တော့ဒီစတစ်ကာကပြက်နေတာကိုလည်းတွေ့ရမှာပဲဖြစ်ပါတယ်။ဒါပေမဲ့တော်တော်များများကားတွေမှာဆိုလို့ရှိရင်တော့ကားရဲ့ driver side ကတံခါးဘောင်မှာဆိုရင်ဒီလိုပုံစံမျိုးစတစ်ကာလေးကိုတွေ့ရမှာပဲဖြစ်ပါတယ်။ အဲ့ဒီစတီကာလေးမှာဆိုရင်ကားတာယာရဲ့စိုက်တိထိုးဝတ်မဲ့လေဘောင်တွေကိုအသေးစိတ်ရေးထားတာပဲဖြစ်ပါတယ်။ကားတာယာလေဘောင်မပြည့်တဲ့အခါမှာကားရဲ့ဒိုင်ခွက်မှာဆိုရင်လေဘောင်မီးလင်းမှာပဲဖြစ်ပါတယ်။ဒီလိုပုံစံမီးလေးကတော့လေဘောင်မီးပဲဖြစ်ပါတယ်။လေဘောင်မီးလင်းတဲ့ကားတွေကတော့တာယာတဲမှာတာယာပရက်ရှာဆန်ဆာပါဝင်တာပဲဖြစ်ပါတယ်။တာယာပရက်ရှာဆန်ဆာပါဝင်တဲ့ကားတွေမှာဆိုရင်လေဘောင်မပြည့်တာတွေလေဘောင်မညီးတာတွေကြောင့်တာယာပရက်ရှာဆန်ဆာမီးလင်းစီမှာပဲဖြစ်ပါတယ်။သူ့ရဲ့ကားတွေမှာဆိုရင်ကားတာယာတွေရဲ့လေဘောင်တွေကို ဒီလိုပုံစံမျိုးလေးဖော်ပြပေးထားတာပဲဖြစ်ပါလေယူနစ်ကတော့ PSI ပဲဖြစ်ပါတယ်အချို့ရဲ့ကားလေးမှာဆိုရင်တော့ KPI နဲ့ပြပါတယ်ဘားနဲ့လည်းပြပါတယ်ဒီယူနစ်ကတော့ရွေးချယ်လို့ရမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ရှေ့ဘီးနှစ်ဘီးကတော့35ရှိပါတယ်နောက်ဘီးနှစ်ဘီးကာဆိုလို့ရှိရင်တော့24ရှိပါတယ်ဒါကြောင့်မို့ဝမ်မင်းဆိုတဲ့မီလင်းနေမှာပဲဖြစ်ပါတယ် ဒီလိုနေထားဆိုရင်တော့ tire pressure มีก็เลยลีนနေมาပဲဖြစ်ပါတယ်။ बाजांग เลยဆိုတော့なおเยเบเบ้งมาลีบောင်ก็ย่อနေတာပဲဖြစ်ပါတယ်။ลีบောင်ย่อနေတဲ့အတွက် tire pressure มีลีนနေมาပဲဖြစ်ပါတယ်။ถ้าก็တော့ tire ลีบောင်ไม่ปี่จริงเนี่ยปัดตัดပြီးတော့พอปัดหาได้เป๊ะแช่ดีပဲဖြစ်ပါတယ်။ปกมันตายဆိုရင်เนาะต่ํามัดหาได้ลีบောင်ကိုทูไปทําเลยဆိုရင်แลนเนี่ยตายาเนี่ยก็ดูรูปแบบမျိုးที่ด้นနေมาပဲဖြစ်ပါတယ်။ တကယ်လို့လေဘောင်ကမပြည့်ဘူးဆိုလို့ရှိရင်တော့တာယာပခုံးသားတွေနေပဲထီနေမှာပဲဖြစ်ပါလေအလေကထီမှာမဟုတ်ပါဘူးတကယ်လို့လေဘောင်ကိုသက်မတ်ချက်ချက်ကြော်ပြီးတော့ထူမိတယ်ဆိုလို့ရှိရင်လေတာယာကအရန်ကိုတင်းကားနိုင်မယ်အဲ့ဒီခါမှာဆိုလို့ရှိရင်လေဒီနေရာလေးကပဲထီနေမှာပဲဖြစ်ပါလေပခုံးသားတွေကထီနေမှာမဟုတ်ပါဘူးအဲ့လိုနေသားမျိုးမှာဆိုလို့ရှိရင်လေကားကခုံနေမယ်တာယာကလည်းအလေသားပဲစားတော့မှာပဲဖြစ်ပါတယ်နေသားကတော့ဒီလိုပုံစံပဲဖြစ်ပါတယ်ဒီနေသားဆိုလို့ရှိရင်တော့လေဘောင်ကမှန်နေဆိုတဲ့အတိဘယ်ပဲဖြစ်ပါတယ်လေဘောင်မှန်တဲ့အခါမှာတာယာ အ ने ਲੈने का दिलो ပုံစံမျိုးထီနိုင်မှာပဲဖြစ်ပါတယ်တကယ်လို့လေဘောင်ကရော့နေတယ်ဆိုရင်ရှူတာလို့ခေါ်တဲ့ပခုံးသားတွေကတာယာရဲ့ပခုံးသားတွေကစားကုန်မှာပဲဖြစ်ပါတယ်တကယ်လို့လေဘောင်ကသတ်မှတ်ချက်တစ်ကြောင့်နေတဲ့အခါမှာအင်နာဝယ်လို့ခေါ်တဲ့တာယာရဲ့အလဲသားတွေစားကုန်မှာပဲဖြစ်ပါတယ်ဒါကြောင့်မို့လေဘောင်ကိုသတ်မှတ်ထားတဲ့ပမာဏအတိုင်းထူပီးရမှာပဲဖြစ်ပါတယ်တချို့ကတော့ပုံသေးအနေနဲ့32ထူကြပါတယ်တချို့ကတော့30ပက်လေထူကြပါတယ်တချို့ကတော့35ပက်လေထူကြတာပဲဖြစ်ပါတယ်ဒါကတော့ကားအလုံးအတွက်မမှန်နိုင်ပါဘူး ကားရေမှ time, ာတတ်မှတ်ထားတဲ့လေပောင်လေးရှိပါတယ်။တချို့ကားတွေမှာဆိုရင်ရှေ့ရဲ့လေပောင်နဲ့နောက်ရဲ့လေပောင်လဲမတူတဲ့ကားလေးတွေရှိပါတယ်။တချို့ကားတွေကတော့ရှေ့ဘိန်းနဲ့နောက်ဘိန်းရဲ့လေပောင်တွေကတူညီတဲ့ကားလေးတွေရှိပါတယ်။ဒါဆိုရင်ကားရဲ့လေပောင်နဲ့ပတ်သက်ပြီးတော့ဖတ်ရှုကြည့်ရအောင်။ဒါကတော့ရှေ့ဘိန်းပဲဖြစ်ပါတယ်။ရှေ့ဘိန်းကတော့ P235/60R16 ပဲဖြစ်ပါတယ်။ဒါကတော့တာယာ size ပဲဖြစ်ပါတယ်။ पीछे लागा တော့ passenger tire ကိုဆိုလိုခြင်းဖြစ်ပါတယ်တာယာရဲ့လေပေါင်းကတော့240 kPa 35 psi ထိုးပေးရမှာပဲဖြစ်ပါတယ်ဒါကတော့နောက်ဘီးပဲဖြစ်ပါတယ်နောက်ဘီးကလည်းရှေ့ဘီးနဲ့တာယာ size တူတူပဲဖြစ်ပါတယ်လေပေါင်းကလည်းတူတူပဲထိုးပေးရမှာပဲဖြစ်ပါတယ်ဒါကတော့ spare tire ပဲဖြစ်ပါတယ် T 255 80R16 ပဲဖြစ်ပါတယ် นี่ตัวก็တော့ temporary tire ပဲဖြစ်ပါတယ် spare tire ကိုဆိုလိုခြင်းဖြစ်ပါတယ်เบียร์ไดอาကိုလဲလေဘောင်ထိုးရမှာဆိုရင်เนาะ420 kPa 60 psi ထိုးပေးရမှာပဲဖြစ်ပါတယ်တကယ်လို့ kPa နဲ့ထိုးရဆိုလို့ခြင်းเนาะ420ထိုးပေးရမှာပဲဖြစ်ပါတယ် psi နဲ့ထိုးမှာဆိုရင်เนาะ60 psi ထိုးပေးရမှာပဲဖြစ်ပါတယ် temporary tire တွေ spare tire တွေကတော့လေဘောင်ပို့ပြီးတော့ထိုးပေးရတာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့เมษွေတို့အနေနဲ့ကားมาအသုံးပြုရမဲ့တာယာရဲ့ size ကိုလဲကြည့်ရှုရမှာပဲဖြစ်ပါတယ် တ ায় ာအဒီကိတာမှာရေးပြထားတဲ့တ ায় ာ సై နဲ့တကယ်အသုံးပြတဲ့တ ায় ာ సై ကလည်းတူညီနေဖို့လိုအပ်ပါတယ်။ဒါကတော့တ ায় ာရဲ့အရွယ်အစားလို့ခေါ်တဲ့တ ায় ာရဲ့ సై ပဲဖြစ်ပါတယ်။ 195/55R16 ပဲဖြစ်ပါတယ်။တတော်များများကတော့16ဆိုတာကိုပဲကြည့်ကြတာပဲဖြစ်ပါတယ်။တကယ်တမ်းကတော့195တွေ55တွေကလည်းအရင်ကြည့်တာပဲဖြစ်ပါတယ်။ တကယ်လို့တာယာ సై ့ကသက်မတ်ချက်ထက်ကြီးနေတယ်ဆိုလို့ရှိရင်အင်ဂျင်ကပူယုံရတယ်ဂီယာဘောက်ကလည်းပူပြီးယောင်ရတာပဲဖြစ်ပါတယ်ဒါဆိုရင်အင်ဂျင်ကြာမယ်ဂီယာဘောက်လည်းနာမှာပဲဖြစ်ပါတယ်တကယ်လို့တာယာ సై ့ကအရင်သေးရယ်ဆိုလို့ရှိရင်လည်းစီပူဆားမှာပဲဖြစ်ပါတယ်ဒါကြောင့်မို့ကားတကားဘောင်မှာဖော်ပြထားတဲ့တာယာ సై ့အတိုင်းကိုကားမှာအသုံးပြုပေးသင့်တာပဲဖြစ်ပါတယ်အချို့ကားတွေမှာဆိုလို့ရှိရင်တော့တာယာ సై ့ကနှစ်ခွလောက်ကိုအသုံးပြုလို့ရတာပဲဖြစ်ပါတယ်ဒီကားမှာဆိုလို့ရှိရင်တော့ 135/65R14 ပဲဖြစ်ပါတယ် tire pressure ဆိုရင်တော့ရှေဘင်းနဲ့နောက်ဘင်းမတူပါဘူးဒါကတော့ရှေဘင်းအတွက်ပဲဖြစ်ပါလေဒါကတော့နောက်ဘင်းအတွက်ပဲဖြစ်ပါလေရှေဘင်းအတွက်ဆိုရင်တော့220 kPa ဘားအနေနဲ့ဆိုရင်တော့2.2ဘားပဲဖြစ်ပါလေဒီမှာဆိုရင်တော့ PSI နဲ့မပြထားပါဘူး PSI ရဲ့ဆက်သွယ်ချက်ကြည့်မယ်ဆိုလို့ရှိရင်တော့1 kg/cm2 နဲ့1ဘားနဲ့ညီမျှပါတယ်1ဘားဆိုရင်တော့10 kPa ပဲဖြစ်ပါလေ10 kPa က14.5 PSI ပဲဖြစ်ပါလေ ဒါကြေ <S <S ာင့်မို့2.2 bar ဆိုလို့ရှိရင်တော့220 kPa ပဲဖြစ်ပါလေ220 kPa ဖြစ်တဲ့အတွက်32 psi လောက်ထိုးပေးရမှာပဲဖြစ်ပါလေနောက်ဘင်းထွက်ဆိုရင်တော့2.0 bar ပဲဖြစ်ပါလေ200 kPa ပဲဖြစ်ပါလေ200 kPa ဖြစ်တဲ့အတွက်29 psi လောက်ထိုးပေးရမှာပဲဖြစ်ပါလေဒီကားမျိုးစားဆိုလို့ရှိရင်လည်း 165-80R14 ပဲဖြစ်ပါလေ CB YON NOVIO ဟာ220 kPa 2.2 bar ပဲဖြစ်ပါလေ220 kPa ဖြစ်တဲ့အတော32 psi လောက်ထိုးပေးရမှာပဲဖြစ်ပါလေဒီကားမျိုးစားမှာဆိုရင်တော့ temporary tire လို့ခေါ်တဲ့ spare tire က ၄၂၀ kpi ထိုးပေးရမှာပဲဖြစ်ပါတယ်4.2ပါပဲဖြစ်ပါတယ်ကြမ်းမြင့်နေနေဆိုရင်တော့60 psi ပဲဖြစ်ပါတယ်တီဆိုတာကတော့မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ temporary tire စပယာတိုင်ယာကိုဆိုလိုခြင်းဖြစ်ပါတယ်ဒီကားမျိုးစားမှာဆိုရင်တော့ခြေဘိန်းအတွက်က p225 90 55r16 ဆိုတဲ့တိုင်ယာ size ကိုအသုံးပြုပြရမှာပဲဖြစ်ပါတယ်ခြေဘိန်းအတွက်ဆိုလို့ရှိရင်140 kpi ထိုးပေးရမှာပဲဖြစ်ပါတယ် psi အနေနဲ့ဆိုရင်တော့35 psi ထိုးပေးရမှာပဲဖြစ်ပါတယ် နောက်ဘီးအတွက်ဆိုလို့ရှိရင်လဲ240 kPa ပဲဖြစ်ပါတယ် PSI နေနေဆိုရင်တော့35 PSI ပဲဖြစ်ပါတယ်နောက်ဘီးအတွက်ဆိုလို့ရှိရင်လဲ B225 မြင်းဆောင် 55R6 ဆိုတဲ့တာယာ size ကိုအသုံးပြပြရမှာပဲဖြစ်ပါတယ်ဖြီးဘီးနဲ့နောက်ဘီးကတူတူပဲဖြစ်ပါတယ် ဘေးစွေလို့အနေနဲ့တာယာလီပောင်းချိန်တဲ့အခါမှာစပ ेयर တာယာရဲ့လီပောင်းကိုလည်းချိန်ညှိပေးရမှာပဲဖြစ်ပါတယ်။တချို့ရဲ့ကားတွေမှာဆိုရင်တော့စပ ेयर တာယာဆိုတဲ့ပုံစံမျိုးနဲ့လာတာပဲဖြစ်ပါတယ်။တချို့ရဲ့ကားတွေမှာဆိုရင်တော့စပ ेयर တာယာက normer တာယာပုံစံဆိုင်နဲ့လာတဲ့ပုံစံဒီလေရှိပါတယ်။ဒီပုံစံဆိုရင်တော့စပ ेयर တာယာနဲ့လာတဲ့ပုံစံမျိုးပဲဖြစ်ပါတယ်။ဒီပုံစံဆိုလို့ရှိရင်လည်းစပ ेयर တာယာနဲ့လာတဲ့ပုံစံမျိုးပဲဖြစ်ပါတယ်။ကားရဲ့နောက်ခန်းထဲကတာယာထည့်တဲ့နေရာမှာထည့်ထားတာပဲဖြစ်ပါတယ်။ ဒီကားဆိုလို့ရှိရင်တော့တာယာไซต์ကစပ ेयर တာယာက normer တာယာနဲ့တူတူပဲဖြစ်ပါလေ အဲ့ဆိုရင်တော့လေပောင်းကလည်းရူရူတိုင်ယာတွေမှာထိုးသလိုပဲပေယာတိုင်ယာရဲ့လေပောင်းကလည်းတူတူပဲဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့လေပောင်းကိုစပေယာတိုင်ယာအပဝင်းတိုင်ယာအလုံးကိုချိန်ညှိပြီးသွားတဲ့အခါမှာတိုင်ယာပရက်ရှာဝိုင်မင်းလိုက်လေးကိုလည်းဖြောက်ဖို့လိုအပ်လာတာပဲဖြစ်ပါတယ်။အချို့ကားတွေမှာဆိုရင်တော့လေပောင်းချိန်ပြီးကာမောက်လိုက်တယ်ဆိုလို့ရှိရင်တိုင်ယာပရက်ရှာဝိုင်မင်းလိုက်ကလည်းပျောက်သွားတာပဲဖြစ်ပါတယ်။တချို့ကားမှဆိုရင်တော့မပျောက်ပါဘူး။အဲ့ဒီကားတွေမှာဆိုလို့ရှိရင်တော့ခလုတ်လေးပါပါတယ်။ဒီလိုပုံစံမျိုးလေးတိုင်ယာပုံစံမျိုးလေးနဲ့ခလုတ်လေးပါတာပဲဖြစ်ပါတယ်။ သေ <ion up PS 2> <playing Techn> ာဖွင <occurs> ့ enfin den, so ်ပြီးတော့ဒီခလုတ်လေးကိုဆက်စပ်ကလောက်ဖိတ်ပြီးလ ਾਇ ရဲ့ဆိုလို့ရှိရင်လဲတိုင်ယာပရက်ရှာဝင်ဝင်လိုက်ကပျောက်သွားနိုင်ပါတယ်။တချို့ကားတွေမှာဆိုလို့ရှိရင်တော့ဒီလိုခလုတ်လေးနဲ့လာပါတယ်။တချို့ကားတွေอ่ะဆိုရင်တော့တော့ပိတ်တယ်။တော့ပိတ်ပြီးတော့အဲ့ဒီခလုတ်လေးကိုဖိထားတယ်။ဖိထားပြီးတော့တော့ဖွင့်လိုက်တယ်ဆိုလို့ရှိရင်ခဏနေတိုင်ယာပရက်ရှာဝင်ဝင်လိုက်ကပျောက်သွားမှာပဲဖြစ်ပါတယ်။တချို့ရဲ့ကားတွေမှာဆိုရင်တော့ဒီလိုပုံစံမျိုးခလုတ်လေးနဲ့လာတာပဲဖြစ်ပါတယ်။တချို့ရဲ့ကားတွေမှာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးခလုတ်လေးနဲ့လာပါတယ်။ အချို့ရဲ့ကားတွေမှာဆိုလို့ရှိရင်လည်းဒီလိုပုံစံမျိုးခလုတ်လေးနဲ့လာပါတယ်ဒါတွေကလည်းတိုင်ယာပရက်ရှာဝန်မင်လိုက်ရဲ့ရီဆက်လုပ်ပြရတဲ့ခလုတ်ပဲဖြစ်ပါတယ်တိုင်ယာပရက်ရှာဝန်မင်လိုက်ပါတယ်ကားတွေမှာဆိုလို့ရှိရင်တော့တိုင်ယာရဲ့အတွင်းထဲမှာတိုင်ယာပရက်ရှာဆန်ဆာကបာဝင်တာပဲဖြစ်ပါတယ် calorie ကျရင် tire pressure sensor ကပြည့်ချက်ရှိနေတဲ့အခါမှာဆိုရင်တော့ tire pressure ရဲ့ဝယ်မင်လိုက်လေးရလေးပျောက်မှာမဟုတ်ပါဘူးလေပောင်ကဘယ်လောက်ပဲချိန်ချင်းပျောက်မှာမဟုတ်ပါဘူးအဲ့ဒီ sensor ကိုအစ်တလဲပေးမှသာလေပောင်မီကပျောက်သွားမှာပဲဖြစ်ပါတယ် tire pressure sensor ကိုတတ်စင်တဲ့အခါမှာလဲ sensor ရဲ့ code ကို scan tool နဲ့ရိုက်ထည့်ပေးရတာပဲဖြစ်ပါတယ်အဲ့ဒီ code ရရိုက်ထည့်ပေးမှသာ sensor က ECU ကိုသတင်းချက်လက်ပေးပို့မှာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီနေရာမှာတတိထားရမှာကတော့ tire pressure ဝယ်မင်လိုက်လင်းတဲ့အခါမှာ ကားဘီး၄အလုံးကိုလေပောင်းချိန်ပြီးလို့အ திக အလိုအပ်ပါတယ်စပယာဘီးပါဝင်အကုန်လုံးကိုလေပောင်းချိန်မှုအတွက်လိုအပ်ပါတယ်တတော်များများကတော့ကားမှာတပ်ဆင်ထားတဲ့ဘီးလီဘီးကိုတော့ချိန်ပြီးတယ်ဒါပေမဲ့စပယာတ ायर ရဲ့လေပောင်းကိုတော့ချိန်မှုအတွက်မေ့နေတာပဲဖြစ်ပါတယ်စပယာတ ायर ရဲ့လေပောင်းညော့နေတယ်ဆိုလို့ရှိရင်လေတိုင်ယာပရက်ရှာဝင်မလိုက်မီလင်းနေမှာပဲဖြစ်ပါတယ် တော်တချက်အနေနဲ့ကတော့တာယာလီပောင်ကိုချိန်တဲ့အခါမှာတာယာအေးနေတဲ့အချိန်မှာချိန်မို့လိုအပ်ပါတယ်။ကယ်လို့လေထိုးဖို့လိုအပ်တယ်ဆိုလို့ရှိရင်လေတာယာအေးနေတဲ့အချိန်မှာပဲလေထိုးပြီးဖို့လိုအပ်ပါတယ်။ ဘာကြောင့်လဲဆိုတော့တိုင်ယာကပူနေတယ်ဆိုလို့ရှိရင်လေပောင်အမှန်ကိုသိရမှာမဟုတ်ပါဘူးတိုင်ယာပူနေတဲ့အခါမှာတိုင်ယာတွင်းမှာရှိနေတဲ့လေကပွာတယ်ပွာပြီးတော့ pressure ကတက်နေမှာပဲဖြစ်ပါတယ်သူ့ရဲ့ဖိအားကတက်နေမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာလေပောင် chain နဲ့ဆိုလို့ရှိရင်တော့လေပောင်အမှန်ကိုရရှိမှာမဟုတ်ပါဘူးဒါကြောင့်မို့တိုင်ယာလေပောင် chain နဲ့အခါမှာတိုင်ယာလီထိုးတဲ့အခါမှာတိုင်ယာအေးနေတဲ့အချိန်မှာထိုးပြီးလို့ရတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးမှာဗုဒ္ဓရာပြည့်မျှဝေပေးကြတာကတော့ မော်တော်ကားကြီးရဲ့တာယာကိုလေပောင်ချင်းကြီးနဲ့ပတ်သက်ပြီးတော့မိဆွေတို့ကဘုသူရအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ